baby, I'm something real. I need you, love it, love it, I need it. I'm loving, don't you? I'm something real. เนี่ยไปเป็นมาแล้วลงไปแล้วลงเลยจ้าก้าวลงล่ะจี้ชูดูนี่ตาเนี่ยงารู้ตรงกันแล้วไปไต่เลยอ่ะเมียเนี่ยไอ้ดิตมะนี่ตัวเฉียดๆกวาดๆๆเมียเนี่ยตัวตาบ้านเนี่ยหลับดิเหมี่ยวแท้หลุดจ้าก็รู้อ่ะ4หยกหลุดไปลงเว้ยปาตระปาตัวเลยปกติว่าไล่ล้วยมั้ยลูกตัวติดต่อสรกูเลยติดต่อสรจนิดิบ่ามันไม่ดีเนาะติดต่อสรติดต่อไล่ตาเปลี่ยนลีลาไล่เว้ยติดต่อบ่ามันไม่ดีลูกโอ้ถ้ามาไล่หลุดอ่ะชื่อเพชรลูกอ่ะมันไม่ดีวะငါမြင်တယ်လူများများများရှူနာဆိုင်ကုန်းဖြစ်နေရောနော်အဲ့ဒါလေးပါရှိတယ်ရှိတယ်ဆိုငငယ်လို့တော့ကြည်ရတာလေငါချစ်စရာမကောင်းဘူးထင်ပါရဲ့ကြည်လာတော့လေဟိုကိုနားလေတဲ့လူကြီးပုံများလာတယ်ထင်ပါတယ်မကြီးကဒီလိုပဲနေတတ်ပါလားဒါပေမဲ့အဲ့လိုပဲမကြီးဘက်ကလည်းအော်ငါကတော့ငငယ်ကတော့ဒူးကြီးယူပြီးနေလို့ငါ့ကိုဒူးကြီးဖြစ်ချင်တာတော့တတိလေးထားတာပေါ့နော်မိသက်ကလည်းမကြီးကိုနားလေတဲ့မကြီးကလည်းကိုဘက်ကအားနေချက်တွေကိုပြုတ်ပြင်းနေဆိုတော့ပြန်လန်မြစ်တာထားတဲ့စိတ်ကလေးတွေဆိုပူပြီးအဆင်ပြေပေါ့အဲဒါကြောင့်မာကြီးအခုဒီအသက်ရွယ်ကြီးအလုပ်လုပ်ခွင့်ရနေတာပေါ့ဟုတ်လားမာကြီးတော့တခါမှတော့မလုပ်ဘူးကြောက်ပေါ့နော်ဒါပေမဲ့ပြောပါတယ်မှန်တယ်ပြောရရင်မာကြီးစီးပွားရေးလည်းမလုပ်ဘူးလုပ်လည်းမလုပ်တော့ဘူးမာကြီးကမာကြီးကရုပ်ရှင်လုပ်ဖို့ရမ်းချက်တယ်ဒီလောက်ကမာကြီးဘဝတစ်ဆောက်လို့ထောက်ပေးခဲ့တယ်မာကြီးမိသားစုကိုကောင်းကောင်းမွန်မွန်ထားနိုင်တယ်မာကြီးဒီလောက်ကိုသိတတ်မှုထားတယ်ဒါလွှင့်ရင်လည်းမာကြီးတခြားမလုပ်တတ်ဘူးလုပ်ဖို့စိတ်ကူးလည်းမရှိပါဘူးဒါပေမဲ့ဒီစီးပွားရေးလုပ်ငန်းကိုစဖောက်ခဲ့တာတော့တရားဖောက်တာပေါ့မာကြီးကလေအဲ့ဒါလေးလည်းမလုပ်တတ်တော့မာကြီးလုပ်လည်းမလုပ်ချင်ဘူးအဲ့အခုချိန်မှာတို့ကညီမတော့လောလုံးမယ်တက်ညီလည်းညီလုံးမယ်ဆိုတဲ့ချိန်မှာကျတော့မကြီးကမပါတော့ဖြစ်ဘူးအဲ့တို့တွေကလည်းမကြီးကိုဟဲ့မကြီးမရဘူးဘာမှဖြစ်မဲဆိုတော့မကြီးတို့၄ယောက်ရဲ့အိမ်သက်နေဆိုရင်တော့အောင်မြင်မယ်လို့ထင်တယ်လုံးမယ်ဆိုတဲ့ခါကျတော့မကြီးလည်းအသက်ကြီးလာတာတခြားနောက်တစ်ချိန်ကျရင်ဘယ်လိုလုပ်ရမလဲဆိုတော့လည်းဘယ်လိုကိုမကြီးလုံးမလုံးနိုင်ရင်လည်းမကြီးကအဖေတွေမိတွေရှိသေးတယ်တို့ကျမ်းပါရှိနေသေးတယ်ကလည်းဘယ်လိုမကြီးအလုံးလုံးနေပါပဲနောက်တစ်ခုကမကြီးလုံးလုံးချင်တယ်ဆိုတော့လည်းမကြီးကိုပေးတဲ့ကလက်ခံအောင်ပါမိတဲ့လက္ခဏာမှာမာကြီးကိုပရိုဂျူဆာကိုင်းမာကြီးအလုပ်လုပ်ရပါလေအဲ့ဒီဘောပါအဲ့ဒါကြောင့်မို့လို့မာကြီးကလည်းဂီတာလေးကိုလက်ခံပြီးလုပ်တာအဲ့လုပ်တဲ့နေမှာလည်းမာကြီးတို့တွေဒီဟိုမိတ်ဆွေပေါင်းတွေသူတို့များဆိုရင်မာကြီးတို့မှာမာကြီးတို့ဒီပိတ်သက်ရှိတယ်ပိတ်သက်ရှိတယ်မာကြီးကပိတ်သက်ကိုအဓိကဦးစားပေးအဲ့ဒီပိတ်သက်တွေဝယ်နိုင်လောက်မဲ့အနေအထားမျိုးမာကြီးတင်ကျင်တယ်အဲ့ကြောင့်မာကြီးစ조사မယ်လူတိုင်းဝယ်နိုင်လို့ရအောင်ဈေးကြီးတာလည်းရှိသလိုခုနပြောသလိုတင့်တင့်နဲ့ဈေးနှုန်းနဲ့လူတိုင်းဝယ်နိုင်တဲ့ဈေးနှုန်းမျိုးလည်းမာကြီးပြောင်းထိုးသားမယ်နော်ဟိုဈေးကြီးမှာဆိုဈေးကြီးကလည်းရှိသေးပိသက်တွေလည်းလက်ကြီးကြီးပါအခုလောလောဆယ်မှာတော့မိုင်းစိတ်တိုင်းကြောက်လောက်တဲ့ဟာထင်လို့တိတ်မရှိသေးဘူးပြီးရင်တော့မိုင်းအဲ့လိုမိုင်းအချိန်ပေးမယ်လေမိုင်းဒီဆိုင်ကိုသုံးလေးပဲအချိန်ပေးနိုင်သေးတယ်အဲ့ဒါလည်းပါတယ်နော်မိုင်းဈိုင်းလည်းခက်ခက်နာမရွေးပြရသေးဘူးဆိုတော့မိုင်းအဲ့ဒါဒီလေးရွေးပြနေမယ်နောက်ကြရင်တော့6လောက်လောက်နေတော့ပြည့်စုံသွားမယ်ထင်ပါတယ်6လားဟုတ်လေကိုကလုပ်ပြတာတပြုအဲ့အခြေတွေထွက်လာတာမိုင်းပြန်ဆောက်အောင်ပါအဲ့လိုဖြစ်တယ်ချစ်ချင်းရလေထွက်ပါပေါ့ဟောသူ rapper rapper လို့တွေးပါပေါ့မိုင်းရလေမိုင်းလို့တွေးပါပေါ့ဒါလည်းဒါလည်းလို့တွေးပါပေါ့ဟောသူကမကြိုက်ဘူးအဲ့ဒါလူမဟုတ်ဘူးလို့ပြောတာပဲလူမဟုတ်ဘူးဆိုတော့ငါကြိုက်တယ်လေလို့ငါကလေးတွေအုပ်ကွက်ကလေးတွေမို့လေးတွေလာလာနဲ့တီးဦးလေးကောက်ကွက်လေးကြီးကြိုက်မယ်တယ်မိုင်းတော်ကြိုက်တာမိုင်းလည်းအမြင်လို့မို့ဆိုရင်လာတယ်လေမို့လေးရောအနီယုံကြီးရောကြိုက်ဘူးဆိုတော့စာကလေးတွေလည်းမလာဘူးပြိဿနေလူမဟုတ်ဘူးဟဟုတ်ရဲ့လားလို့ငါလည်းအဲ့ဒါမှလိုက်ကြည့်ရတယ်ပြိဿနေဒါကလူဆိုဆိုဈေးမယ်ကြီးရန်ရောင်းကအဲ့ဘာလို့ပြချင်ပါလဲပြောလို့စောပါကြည့်တက်နိုင်ဆိုတော့ဆော့ကုတ်ကျူးတောင်းပါဘာမကြီးတို့အရင်ကဒီလောကတွေပေါ်လာကဘာကြီးတို့မှာ generation လည်းမရှိဘူးဒါဘာကြီးတို့ဒီလောကတွေရောက်လာတဲ့နေ့ပြည့်လောကတွေမှာရောက်လာပြီးအခု၄ယောက်လောကသူ့နေရာနဲ့သူထိုက်တဲ့တော့အောင်မြင်ကြတယ်ပေါ့အဲ့လိုပဲ SO ဒီအလွဲတခုပျောက်သွားမယ်အရာမဟုတ်ဘူးလို့ဘာကြီးကိုကိုယုံကြည်တယ်အဲ့ဒါဒီမိနစ်မိအထယ်ဆန်ကလည်းထယ်ဆန်ကြီးအများကြီးဖြစ်လာနိုင်တယ်လို့ဘာကြီးယုံကြည်တယ်ထယ်ဆန်ကြီးအကားဖွင့်တဲ့ထယ်ဆန်ကြီးကိုပိုင်ထယ်ဆန်အဲ့ရနေ1 2 3အဲ့ဒီကနေ10 SO ဒီစိမ့်နဲ့အင်းကြီးချာပစ္စည်းချာပစ္စည်းအဲ့လိုဘာလို့ကိုရည်ရထားပါဟုတ်ကဲ့ဟုတ်ပါပါလေသူကမိုက်ထက်ကျွမ်းကျင်တာကတော့ဒါချင်းမိုက်ဆိုနေတာဒါချီချူးရပါအဲ့လိုလေးပေါ့ခုနကမိုက်ချင်းဆုံးကစကားဝင်မိုက်ပြောချင်တယ်ကျေးဇူးများကြီးတင်တယ်လာပြီးတော့အချိန်ပေးတဲ့အတွက်စာမီဒီယာသမားတွေလည်းကျေးဇူးတင်တယ်ပြီးသက်ကြီးလည်းအားပေးပါမင်းသမီးဆိုင်လည်းအားပေးပါမီဒီယာသားတွေလည်းအားပေးပါ